မှန်သချင်းဆိုတဲ့ပုံစံနဲ့အဆိုတော်လိုဆိုတဲ့ပုံစံလေးကကွဲပြားခြားနားမှုရှိတယ်။တကယ်တော့ကိုပြောချင်တဲ့အကြောင်းအရာလေးတွေဒီတန်စင်လေးတွေကနေပြောတာဖြစ်တဲ့အတွက်အဆိုတော်တယောက်လိုဆိုဖို့အတွက်ဘလို့ချက်တွေလိုရဲဆိုတာကိုကျွန်မတင်တာပါ။ဆိုတော့teacher Tracy တင်ပေးလိုက်လို့တော့ကောင်းမွန်တဲ့အဆိုတော်တွေဖြစ်သွားမှာမဟုတ်ဘူး။နာမည်ကြီးတွေလည်းဖြစ်မှာမဟုတ်ဘူး။ကိုယ်တိုင်ကြိုးစားမှရမှာပါ။ကျွန်မတော့ပြပေးတာပေါ့နော်။ဒီလေးချိန်ခံကိုလုပ်ရင်ဒါပါအတွက်ဒီကတော့ chest အတွက်ဒါကတော့ head အတွက်ဒါကတော့ mix voice အတွက်အဲ့လိုလေးတွေကျမတို့ဒီ voice ရဲ့အနေထားလေးတွေကိုသင်ပေးတယ်ကျမတို့ဒီအလုပ်တွေပေါ့နော်ဒီ covid အချိန်လေးမှာပေါ့နော်ကလေးတွေကအိမ်မှာပဲနေရတဲ့ခါကြတော့မိဘတွေကနေပြီးတော့မှဟိုဒီလိုတချင်းလေးတွေနဲ့ပေါ်ရင်ပါအောင်အဲနောက်ပြီးတော့ဝါသနာရှင်တွေကလည်းသူတို့ရဲ့အချိန်လေးတွေမှာပေါ့နော်အားလက်တဲ့အချိန်လေးတွေမှာအိမ်မှာပဲနေကြရတယ်ဆိုတော့အဲ့ဒီအချိန်လေးအတွင်းကိုသူတို့အကျိုးရှိအောင်ပေါ့နော်ဆိုတော့တချင်းလေးတွေသင်ကျင်တယ်လို့ပြောလာတဲ့ခါမှာကျမတို့က online ကနေပြီးတော့မှသင်ဖို့အတွက်ပေါ့နော်ဆိုစီစဉ်ပြီးတော့လုပ်ဖြစ်သွားတာပါကျမဒီ2020လောက်ထဲကသင်နေတာဒီ online ကနေပေါ့နော်ဆိုကျမတို့ဒီ zoom app လေးကနေပေါ့နော် zoom application လေးကနေပြီးမှကျမတို့ဒီ group လေးတွေပေါ့သင်တာရှင့် one by one နေလဲသင်ပါတယ်โอเค1 by 1ကတော့သူကဒီလို online ကနေပဲတယောက်ချင်းကိုတင်ပေးတဲ့သဘောပါ group dance ကတော့ကျမတို့ဖွင့်တာကတိတ်မကြသေးဘူးပေါ့เนาะ2022ကြာမှစပြီးတော့ပေါ့เนาะဒီ2022 June July လောက်မှစပြီးတော့ဖွင့်တာပါဆိုတော့အဲ့ဒါကတော့ group dance မှာတော့ကျမတို့10ယောက်အနည်းဆုံးပေါ့เนาะတချို့ကြတော့လဲ private ပေါ့ private ဆိုတာကဂျုံးမှာတငယ်ချင်းတွေစုပြီးတော့တက်ချင်တယ်နောက်ပြီးတော့ကျမတို့ကအခုရန်ကုန်အချိန်နဲ့ပဲလောက်တာဖြစ်တဲ့အတွက်နိုင်ငံခြားကသူတွေကြတော့တက်ချင်တယ်ဆိုသူတို့မြန်မာပြည်ကအချိန်နဲ့အဆင်မပြေဘူးပေါ့အဲ့ဆိုသူတို့လူလေးတွေစုတယ်စုပြီးလို့ရှိရင်ကျမနဲ့အတန်းချိန်လေးယူပြီးတော့ online ကနေတင်တယ်ပေါ့နော်အဲ့လိုလေးပါရှင့်တချို့ကလည်းဝါသနာနဲ့တက်တာပေါ့နော်တချို့ကလည်းမိဘတွေကခလေးလေးတွေတည်းကဝါသနာကိုဖြည့်ဆည်းပေးတဲ့အနေနဲ့တက်တယ်တချို့ကလည်းအသက်60ကျော်တဲ့အထိလည်းဝါသနာရတက်ကြတယ်ပေါ့နော်ဆိုတော့ဘလို့ချက်တွေလိုလဲလို့ပြောရလို့ရှိရင်တော့ကျမတင်တဲ့ပုံစံလေးရပေါ့နော်အဲကျမကလူတွေကလူတိုင်းကတချင်းဆိုတက်တယ်ဒါပေမဲ့အဆိုတော်လိုမဆိုတတ်ဘူးဆိုတော့တာမန်တချင်းဆိုတဲ့ပုံစံနဲ့အဆိုတော်လိုဆိုတဲ့ပုံစံလေးကကွဲပြားခြားနားမှုရှိတယ်ဆိုတော့ဘယ်လိုမျိုးဆိုလဲဆိုရင်တို့ကဒီပြောချင်တဲ့အကြောင်းအရာလေးတွေပေါ့နော်ကျမလည်း Facebook မှာအိစာလေးတွေတင်လေးရှိပါတယ်ပြောချင်တဲ့အကြောင်းအရာလေးတွေကိုကျမတို့ကတန်စင်ထဲမှာထည့်ပြောရတာဆိုတော့အဲ့တော့မှလူတွေရဲ့ယင်ထဲကိုရောက်တာပေါ့နော်ဒါတော့ mood လို့ခေါ်တာပေါ့သို့တော့တကယ်တော့ကိုပြောချင်တဲ့အကြောင်းအရာလေးတွေဒီတန်စင်လေးတွေကနေပြောတာဖြစ်တဲ့အတွက်အဆိုတော်တယောက်လိုဆိုဖို့အတွက်ဘလို့ချက်တွေလိုရဲဆိုတာကိုကျွန်မတင်တာပါဟိုဒိုရီမီဖာတွေတင်တာမဟုတ်ပါဘူးနောက်ပြီးတော့ဟို vocal တင်နှန်းဆိုတဲ့အတွက်ကြောင့်ဒါကတော့ဘာတိုင်းမင်းအဲ့လိုမျိုးလေးတွေတော့ကျွန်မမတင်တော့ဘူးပေါ့နော်မတင်မဲနဲ့ဘလို့ချက်တွေကိုလေ့လာမလဲနောက်စကားပြအောင်ဘလို့မျိုးလေးတွေလေ့ကြည့်အောင်မလဲဆိုတာလေးတွေကိုကျွန်တော်တို့ကတင်ပေးတာရှင့်ဟုတ်ကဲ့လားဒီကတော့တင်တိုင်းလာ join နေတဲ့ခါကျတော့လူတွေထဲမှာဘလို့ပုံစံလေးတွေပြရတော့သူရဲ့စိတ်ပါဝင်စားပြီးသူရဲ့ဒီပေါ်မှာထားတဲ့ passion ပေါ့ဟုတ်ကဲ့အခုကတော့လေဟိုကလေးတွေကအရန်နိုင်ငံတကာကိုလည်းဒီဥစ္စာပေါ့နော် online ကနေပြီးတော့ကြည့်လို့ရနေပြီဆိုတော့သူတို့ရဲ့ဝါသနာကတချင်းကိုလည်းဆိုမယ်ဆိုရင်သူတို့ကဘယ်လိုမျိုးအမျိုးအစားသူတို့ကြိုက်တယ်ပေါ့ဆိုအဲ့ဒါလေးတွေတင်ကျင်နေဆိုကျမတို့ကအဲ့လိုမျိုးတင်ပေးတာပေါ့နော်ဆိုသူတို့ရဲ့ဟိုတင်ကျင်တဲ့ပုံစံပေါ်မှာတင်ပေးတာပေါ့အဲ့ဒါတော့ 1 by 1 ပေါ့နော်ဒါကတော့ 1 by 1အတွက်ဖြစ်တယ်ဒါပေမဲ့ group ကြတော့ကျမတို့ကဆိုကျင်တဲ့တချင်းကိုသူတို့ကဆိုပြီးတော့ပို့ရတာပေါ့ဒီတာမန်ဆိုရဲဆိုတာကြတော့ तू อ่ะစကားပြရမယ်ဆိုတာတွေလည်းမသိဘူးပေါ့เนาะဒီတိုင်းပဲဆိုရဲနောက်ပြီးမှအတန်ထုတ်တဲ့စနစ်တွေပေါ့เนาะကျမတို့ဒီတာမန်ဆိုတာကတော့ကျမလည်းအရင်တော့မသိခဲ့ပါဘူးဒါပေမဲ့ကိုကတော့စိုးနေရပဲပေါ့ကိုကလည်း head voice ကလည်းထုတ်တာပဲ chest ကလည်းထုတ်တာပဲဒါမဲ့ဒါက head လားဒါက chest လားမသိဘူးပေါ့ဆိုကျမတို့ကကွဲကွဲပြားပြားလေးသင်ပေးလိုက်တယ်ဒါက head voice ဖြစ်တယ်ဒါက chest ဖြစ်တယ်အဲ့တော့အနိမ့်တန်နေကို chess မှာဆိုရင်ဘလောက်လွယ်ကူသွားမယ်ဆိုတာဆိုတော့တို့အဲ့ဒီလေ့ကျင့်ခန်းတွေလုပ်လိုက်တဲ့အခါမှာတချင်းဆိုတဲ့အခါကျရင်သိတဲ့လူကတော့ဒါ head မှာထုတ်မယ် chess မှာထုတ်မယ်မသိလဲထုတ်နေတာပေါ့သူဆိုတတ်တဲ့သူပေါ့နော်အဲမဆိုတတ်တဲ့သူကကြတော့သူကတနေရာတွေကနေအော်တာအဲ့ခါကျတော့ပင်ပန်းနဲ့ဒီနေရာကြီးတွေမှာအကျော်ကြီးတွေကထောင်ပြီးတော့အရန်ပင်ပန်းနဲ့တပုတ်နှစ်ပုတ်လောက်ဆိုရင်အတန်မထွက်တော့ဘူးအဲ့လိုမျိုးလေးတွေရှိရဲဒါမဲ့အတန်ထုတ်တဲ့စနစ်တွေကိုတိသွားတဲ့အခါမှာလွယ်လွယ်ကူကူနဲ့ဒီ pressure ဘာမှမရှိဘူး push လောက်ရတာမရှိဘူးအေးအေးဆေးဆေးလေးအဲဆိုသွားနိုင်မယ်ပေါ့နော်ဆိုဒါကတော့သူတို့အတန်ထုတ်တဲ့စနစ်ကိုကျမတို့တင်ပေးပါတယ်ဒါပေမဲ့သူတို့လေ့ကျင့်မှာတော့ရမှာပေါ့နော်ဆိုတော့ teacher Tracy တင်ပေးလိုက်လို့တော့ကောင်းမွန်တဲ့အဆိုတော်တွေဖြစ်သွားမှာမဟုတ်ဘူးနာမည်ကြီးတွေလည်းဖြစ်မှာမဟုတ်ကိုကိုတိုင်ကြိုးစားမှရမှာပါကျမတို့ပြပေးရပါပေါ့နော်ဒီလေ့ကျင့်ခန်းကိုလုပ်ရင်ဒါပါအတွက်
ဒီကတော့ chest အတွက်ဒါကတော့ head အတွက်ဒါကတော့ mix voice အတွက်အဲ့လိုလေးတွေကျမတို့ဒီ voice ရဲ့အနေထားလေးတွေကိုသင်ပေးတယ်ပြီးသွားလို့ရှိရင်တချင်းဆိုတဲ့အခါမှာဒီလိုပဲပြောချင်တယ်လို့ဆိုချင်တယ်လို့ဆိုလို့မရအောင်သူကဖြတ်မယ်တောက်မယ်ဆွဲမယ်ငင်မယ်အဲ့အားလေးတွေကတေးတချင်းနေထဲမှာကြတော့တောင်းတောင်းစကားပြောတဲ့ပုံစံနဲ့တေးတချင်းနေမှာဆိုတာမတူဘူးဆိုတော့အဲ့အားလေးတွေကိုဆိုတတ်သွားအောင်ပြပေးလိုက်တာပေါ့နော်ဒါလေးကဒီလိုဆိုထားတာအဲ့တော့တချင်းဆိုရင်ဒီလိုဆိုရတယ်လို့ပြပေးလိုက်တော့ဟိုတိသွားတာပေါ့နော်လမ်းပြပေးလိုက်တဲ့သဘောမျိုးပေါ့နော်ဟာအဲ့လိုမျိုးသင်ပေးတာပါဒီ30ရက်နေ့စမှာတော့ group attend လေးပေါ့နော်အဲ့ဒါတော့ zoom ကနေသင်မှာပါအာကျွန်တော်တို့ကတစ်ခါသင်ရင်တစ်ဘက်ကိုတစ်ရက်ဒီ one course အပြတ်ဆိုရင်5ဘက်ကိုသင်ပါတယ်ဒါမဲ့တစ်ဘက်ကိုတစ်ရက်ပဲသင်ပါတယ်အဲ့တစ်ရက်မှာကျွန်တော်လိုအပ်ချက်တွေအကုန်ပြောပြပေးတယ်အာပြီးတော့ဒီ lesson တွေပေါ့နော်ဘယ်လို lesson က voice control ကောင်းဖို့အတွက်လုပ်တာအတန်ထုတ်တဲ့စနစ်တွေဆိုတာဘယ်လိုဆိုတာအဲ့ဒါသူ့ရဲ့နဲ့သူပေါ့အဲ့လိုလေးတွေသင်ပေးသွားမှာဖြစ်တဲ့အတွက်ဒီလာမဲ့30ရက်နေ့မှာစမှာဖြစ်တဲ့အဲ့အတန်းကတော့အပ်မယ်ဆိုရင်ကျမတို့ဖုန်းနံပါတ်ကလေးတွေပေးထားပါဗျာကျမတို့လည်းဆက်သွယ်လို့ရပါတယ် page ကနေလည်းဆက်သွယ်လို့ရပါတယ်ရှင့်